ူကဟိုမရေးတက်တာပေါ့နော်အဲ့ဆိုစကားတော့ရံပြောတတ်တယ်ဆိုတော့မြန်သူအဲ့လိုမျိုးပေါ့အဲ့လိုကိုအချောင်းကျုံကျုံတိုက်တိုက်ဆိုင်တဲ့အခါမျိုးကိုအချောင်းမေးတဲ့အခါမျိုးလေ့လာတော့ကိုအမြဲတမ်းပြောပြပါတယ်မြန်သူအမြဲတမ်းပြောပြသူရဲ့စကားတွေကစာအုပ်ထဲကလာလာမဟုတ် live တကယ်လက်တွေ့ဘဝတဲကပဲလာလာပါရှင့်အားအချောင်းမြန်သူမရေးတက်ဘူးအဲ့သူများကရေးပေးမယ်ဆိုတော့မြန်သူပြောဆိုတော့ရရင်ရမြန်သူစာဖက်အားနေတဲ့အခါစာပြန်ရေးရရင်အားနေတယ်အဲ့လိုမျိုးပေါ့အဓိကတော့စာရေးတွေကစာဖက်အားကောင်းတဲ့သူတွေကငငယ်တွေကပေါ့နော်စာအုပ်စာပေကိုရမ်းကြိုက်ဖတ်လာခဲ့သူတွေကစကလုံးတင်ဆက်ပုံစကလုံးယူဆပုံเนี่ยပိုကောင်းတာရှင့်မြတ်သူအဲ့လိုမျိုးမရေးတတ်ဘူးပေါ့နော်ဟုတ်လူတိုင်းလူတိုင်းအားလုံးကဒရမာကိုစီရှိကြတယ်မြတ်သူမှလည်းဘဝမှာအနေမြင့်တက်ကြတယ်ရှိရဲ့ဒါပေါ့နော်ယူဆစူးစမ်းဟိုပေါ့ယူဆဆိုတဲ့စူးစမ်းခဲ့ရပေါ့နော်ယူဆဆိုတော့ကိုယ်ပြောရမ်းမွန်းတော့အကြည့်ပါလားယူဆအမျိုးသားပေါ့ဒါပေမဲ့စူးစမ်းခဲ့ရတဲ့အရာတွေရှိတယ်စိတ်ညစ်ခဲ့ရတဲ့အရာအများကြီးပေါ့လူတိုင်းမှာဒရမာကိုစီတော့ရှိကြမှာပေါ့မြတ်သူကပြောရတော့အချင်းအကျိုးရွှေဘကနဲ့အချင်းဆိတ်ခဲ့တာမဟုတ်တဲ့အခါကျတော့ဒရမာတွေကရှိရပေါ့အဲ့ဒီအချိန်လေးကြောင့်လဲကိုကရှိတဲ့အသက်ထက်ပိုပြီးရင့်ကျက်လာတယ်ရှိတဲ့အသက်ရွယ်ကပြောမယ်စကားထက်နည်းနည်းပိုပြီးအသက်ကြီးတဲ့ခါစကားတွေပိုပြောတတ်လာတယ်ပေါ့နော်နောက်ပြီးကိုကလည်းကလေးမဆန်တတ်တော့ဘူးလူကြီးပိုဆန်လာတယ်ပတ်ဝန်းကျင်ကြောင့်ကိုရဲ့ Twitter နဲ့ Live ဖြေကြောင့်ပေါ့နော်ခုနကကိုလိုပဲမကလေးဆန်တဲ့တွေအများကြီးရှိရဲ့မြတ်သူတော့မပြောတဲ့စကား38လောက်ပြောတဲ့စကားဖြစ်နေမြတ်သူကငန်းတဲ့တော့ပိုကြီးနေအသက်ကဟိုပေါ့အတွေ့အကြုံတွေရ